မွန်မြလာတဲ့ကျောင်းအလူလေးကိုပြုလုပ်ခဲ့တဲ့တရုတ်ဆောင်ချူလေးမင်္ဂလာပါပရိသတ်များရှင်ဆလီပလနက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များရှင်ချူလေးကတော့ပရိသတ်တရရဲ့ချစ်ခင်အားပေးမှုတွေကိုအပြည့်အဝရရှိထားတဲ့ပရိသတ်ချစ်တော်မင်းသမီးချော်လေးတလက်ပဲဖြစ်ပါတယ်ချူလေးကတော့လက်ရှိချိန်မှာအောင်မြင်တဲ့သုံးဆောင်တယောက်အနေနဲ့အမှုပညာလောကမှာရည်တည်နေခဲ့ပါတယ်ချူလေးကတော့လူငယ်တယောက်ဖြစ်ပေမဲ့အလူတန်းတွေကိုရေရောစွာပြုလုပ်တတ်ပြီးဘာသာရေးလည်းကိုင်းဆိုင်လွန်းလာတဲ့သူတယောက်ပဲဖြစ်ပါတယ်မကြာခဏဆိုသလိုအလူတန်းတွေကိုပြုလုပ်တဲ့ချူလေးကတော့အခုတစ်ခါမှဆိုရင်လဲကျောင်းမအနေနဲ့မွန်မြက်လာတဲ့အလူလေးကိုပြုလုပ်ခဲ့ပါသေးတယ်ရှင်အလူလေးကတော့ရန်ကုန်မြို့တောင်မွေမြို့နယ်အလူတော်ပြည့်ကျောင်းတိုင်းမှာရန္နာဒုက္ခကျောင်းဆောင်ပြန်လည်ပြုပြင်မွမ်းမံဖို့အတွက်အလူငွေ၅သိန်းချက်ကိုလှူဒါန်းခဲ့တာပဲဖြစ်ပါတယ်ရှင်ပရိသတ်များရှင်ချေရတဲ့ချူလေးရဲ့မွန်မြက်လာတဲ့အလူလေးကိုတာရုခေါ်ဆိုပြီးခဲ့ကြပါအောင်နော်